Hi, what's up, everybody? Welcome to Rich Luck Inside Myanmar. အောင်မြင်သူစုစည်းရဲ့ Rich Luck Inside Myanmar ကျူဆိုပါတယ်။10မိနစ်အတွင်းဒေါ်လာ360ရာဘယ်လိုလုပ်မလဲဆိုတော့ပြောမှာဖြစ်ပါတယ်။ Rich Luck Inside Myanmar အခုမှပထမဆုံးရောက်လာဆိုရင်ကျွန်တော် channel ကတော့ stock investing အကြောင်းပြောတယ်။အိမ်ချမ်းမြေဘယ်လိုဝယ်မလဲအိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းနဲ့ဘယ်လိုကြီးပွားတိုးတက်လုပ်မလဲဆိုတော့ပြောတဲ့ channel ဖြစ်ပါတယ်။အဲ့ရော stock share ကိုစိတ်ဝင်စားရဆိုရင်ပတ်စံများများရှာခြင်းကြီးပွားတိုးတက်ခြင်း US ကိုစိတ်ဝင်စားဆိုရင်ဒီ channel ကို subscribe လုပ်တာပါ။ဗီဒီယိုရဲ့အပြီးမှာတော့ free stock share နဲ့ audio post တွေတို့ဗီဒီယိုရဲ့ description နဲ့ comment အောက်မှာတွားယူရပါတယ်။ဒီလို stock video များများလုပ်ပေးစေချင်တော့ share ထားတယ်ပါဒီဗီဒီယိုလေးကိုဒီနေ့ပြောမဲ့ company ကတော့ BioLess ဆိုတဲ့ company လေးဖြစ်ပါတယ်။ BioLess company ကဘာတုံးလဲဆိုတော့သူက laser သွားဆရာဝန်အတွက် laser system for dental practitioners and their patients in the United States and internationally ဒီ stock share လေးရောဒီ company ကအဲ့ laser system လေးကိုထုတ်လုပ် company ဖြစ်ပါတယ်။သွားဆရာဝန်ရဲ့အတွက်ပါဝန်ထမ်းကတော့158ယောက်ရှိရဲ့ဘယ်မှာရှိရတော့ California မှာရှိပါတယ် US ရဲ့ California မှာဒါရသူ့ရဲ့ website တွေပါသူ့ရဲ့ sector ဘယ်မှာလဲဆို healthcare sector မှာရှိပါတယ်အဲ့ stock share တွေက Monday January 17ရက်နေ့မှာဆိုရင်58 cent ဆိုရှိJanuary 13ရက်နေ့ကြာမှာဘာဖြစ်သွားလဲဆိုရင် 1.28 ရောက်တက်သွားတယ်1.28တက်သွားတယ်ပြီးတော့မှနည်းနည်းပြန်ကျပါတယ်ပြန်ကျသွားပါတယ်52 week high ဆိုတာတနေ့လုံးအများဆုံးဈေးရပါတယ်ဆို1.28 52 week low ဆိုတာတနေ့လုံးအနည်းဆုံးဈေးရ21 cent ဆိုဖြစ်ပါတယ် market cap company က86 million ရှိပါတယ် company ကတိတိလေးပါအဲ့တော့ဒီ company ကို January 12ရက်နေ့မှာဆရာတွေ့တယ်January 12ရက်နေ့မှာတွေ့တဲ့အတွက်ကြောင့်trading petrol ကို alert လုပ်လာပါတယ် alert လုပ်ရလဲအဲ့ရဝယ်ထား 1.08 နဲ့ဝယ်ထားပါတယ်ဒီ company ရဲ့တိရကြာပါပြီဒါပေမဲ့စပြီးလှုပ်ရှားတာက January 12ရက်နေ့မှာလှုပ်ရှားတာတွေ့ရတဲ့အတွက်ကြောင့်ဆရာဝယ်ပြီးချက်ချင်းပြန်ရအောင်သဘောကျတယ်ဒီ most speculated company ဆိုတာကဖြုံးမှု chance ပုံများ long term hold တော့မတူဆရာရဲ့ long term hold ဆို go petrol တွေပါlong term investment လည်းရှိပါတယ်ဒါပေမဲ့ဒါ trading လုပ်ကောင်းပါတယ် trading လုပ်ကောင်းတဲ့ stock share တွေက speculated stock share တွေအဲ့ stock share တွေကလုံးဝမကင်ထားတင်ပါဘူး long term ဟာရ3နှစ်ကနေ5နှစ်ထိကင်ထားရတယ်ဝယ်က 1.0 နဲ့ဝယ်ထားတယ် January 12ရက်မှာတွေ့ပါတယ် 1.0 နဲ့ဝယ်ပြီးတော့ alert ပေးထားတာပါပဲ trading petrol ကို alert ပေးထားတယ် after hours ဆိုမှမနေ့ပြန်မှာပြန်ရောက်မယ်ဆိုပြီးဆရာပြောလိုက်ပြောပြီးတော့ January 13ရက်နေ့မှာဖြစ်သွားတယ်ဆို 1.25 ထိတက်သွားတယ် pre market မှာ 1.25 ထိတက်သွားတယ်1.25 တက်သွားတယ် market ဖွင့်ဘယ်လောက်ထိတက်မလဲဆိုတော့ကြည့်ကြအောင်ဒါ trading alert လေးပေးတာပါတယ် trading petrol လေးတို့အဲ့ရော market လည်းစဖွင့်လာ1.28 ထိထိုးတက်သွားတယ်ဆရာကနည်းစောင့်ကြည့်တာ1.28ကျော်မလား1.4ကျော်မလားကြည့်နေမကျော်ဘူးဆိုအဲ့ပါဆိုရောင်းလိုက်ပါတယ်ဒီကြတယ်ဆရာရောင်းပြီးမကြတယ်မှာဒီနားလေးမှာရောင်းလိုက်တယ်မကြခင်မှာ stock share တော့ထိုးကြသွားတာအဲ့ဒါကြောင့်ဒီ stock share တွေဘယ်တော့မှမကန်ထားနေပါဘူးပြီးတော့ trade လုပ်ရဆိုတာလည်းအရင်ဟိုဟာတက်တိရှိပါ risk ယူတယ်မှာ trade လုပ်ပါအရင်မြင်ရလက်ဖြောက်တီးလို့ပဲဝင်ပြီးထွက်ဘာလို့ဈေးနှုန်းတွေကဒီ92 cent ကနေ$1ဆိုရင်5 second ဒီပြောင်းသွားနိုင်တယ်အများအတက်ကြရမ်းမြန်တယ် stock share ဒီမှာဆရာဘယ်လောက်ဝယ်လာလဲဆို2000 share နဲ့ဝယ်လာတယ် 1.08 ပါရောင်းတော့1000 share 1.26ရောင်းနိုင်တယ်ပြီးတော့1.25နဲ့500 share ရောင်းတယ်1.28နဲ့500 share ရောင်းပြီးတော့ပြန်ပြအားပေးရတော့1.26ပေါ့လေပြန်ပြအားပေး1.26နဲ့ရောင်းတယ်7 minute ပဲပါပဲ7 minute ကြာတယ်360ရပါဘာလို့ဆိုတော့ဒီ stock share လှုပ်ရှားတွေ့တာနဲ့ဝင်နိုင်တယ် buy လုပ်လိုက်တယ်ပြီးတော့ပြန်ရောင်းလိုက်ရဲဆိုတာခဏလေးပဲ market ဖွင့်ချင်းမှာပြန်ရောင်းလိုက်ရအောင်ခဏလေးအဲ့ဒါလှုပ်ရှားတယ်လက်ဖြောက်တီးလို့ပဲ7 minute တော့ပြီးသွား7 minute တော့360ရပါcongratulation ပါဒီဆရာ trade in လောက်တီးပြီးတော့ like လုပ်တဲ့ trading petrol မြတ်တယ်ဆိုရင် congratulation ပါရောစိတ်ဝင်စားလို့ဒီမျိုးဆရာဘာဝယ်နေရဘာရောင်းနေတာသိချင်ဆိုရင်ဒီ go petrol နဲ့ trading petrol ကျွမ်းလို့ရပါတယ် go petrol ဆိုတော့ growth stock ပါ growth stock ဆိုတာတနေ့နဲ့အထက်ကန်တာအရန်တက်တဲ့ stock share တွေပြီးတော့ဒီဟာမှန်ဝင်လာမယ်ဆိုရင်
ဆရာနဲ့ private chat message ပို့ရပါတယ်ပြီးတော့ဆရာ focus လုပ်ထားရရှိရအောင် Bitcoin ဈေးဘယ်လောက်ဖြစ်နိုင်လဲဒီနှစ်မှာ stock share ဘယ်လိုဖြစ်နိုင်လဲတင်းထူတော့အများကြီးဆရာ focus နဲ့တင်ထားမှာဒါ petrol လည်းမသိပါကျန်လို့မသိပါဒီ gold petrol ဝင်လာမှာဆိုရင် silver petrol က benefit ရပါတယ် silver petrol က dividend stock တယ်တော့ trading petrol ဝင်လာမှာဆိုရင် silver petrol က benefit ရပါတယ် trading petrol ကဘယ်လိုမျိုးကိုဆိုသဘောကျကြရဆိုရင်ဆရာက day trade ဘာလုပ်နေဆိုတော့သိကျင်လူတွေ swing trade တွေသိကျင်လူတွေ momentum trade တွေသိကျင်လူတွေပြီးတော့ဆရာဘယ် stock share ကြည့်နေတယ် trade လုပ်ဖို့ကြည့်နေအဲ့ watch list တွေရှိပါတယ်ရှိနေအဲ့ဒါသိကျင်လူတွေဆိုအရန်သဘောကျကြပါတယ်ကျန်တာရောအောင်ဟာနဲ့ကျန်တဲ့ဟာတွေအတူတူပါပဲအဲ့ရောနေရာသိမကျန်တော့ပါဘူး join ကြည့်မြင် join လုပ်ရပါတယ်link လေးရော description မှာရှိပါဒါမှမဟုတ်ဒါလေးကို type လုပ်ရရတယ် https ဒါလေးကို browser မှာ type လုပ်လာပါ Okay, trading requires special skills ပါ investing in trading မတူပါဘူး investor mindset ကဘယ်လိုမျိုး mindset ဆိုရင်ကောင်းတဲ့ company ကိုသိချာလေ့လာတာနော်လေ့လာတာဒီ company ကနောက် future မှာဘယ်လိုရှိမှလဲနောက်3နှစ်5နှစ်10နှစ်ဒီချက်ပိုကောင်းနိုင်တာကောင်းနိုင်ဆိုဝယ်ထားတယ် तू က day to day price change ကိုတိတ်ပြီးစိတ်မပူပါဘူးအတက်ကြတိကျမရှိချိုးဆရာ stock ဆရာလို့ဆရာဝယ်ပြီးချင်းနောက်တစ်နေ့မှာကျသွားတချို့တချို့ stock share ဆရာဝယ်ပြီးချင်းနောက်တစ်နေ့မှာနှစ်ဆလောက်ဖြစ်သွားတယ်အဲ့ဒါကိစ္စမရှိဘူးဘာလို့ဒီလို stock share ဆရာဝယ်ထားဆိုရင် investing လုပ်တာဆိုရင်နောက်တစ်နှစ်3နှစ်အထိမရောက်ဘူးကိုဆုံးဖြတ်ပြီးဝယ်ထားအဲ့ရောမနေ့ကတပတ်ခါနောက်အပတ်ဈေးပြောင်းသွားကိစ္စရှိဒါ trading ကမတူ trading ကဘာမတူလဲဆိုတော့ trading ကြောင့်အဲ့လိုအကြာကြီးခံထားမှဆိုမရဘူးကုမ္ပဏီကမကောင်းအဲ့ကုမ္ပဏီကမကောင်းလို့ကြောင့်ရှုံးမှုဈေးက chance အရင်ပိုများအဲ့ဒါ training ကsniper နဲ့တူတယ် sniper ပြည့်လိုက်တော့ပဲတစ်ချက်ပြည့်တစ်ချက်ထိမှမထိဘူးဆိုရင်လွတ်သွားပြီ opportunity လွတ်သွားအဲ့တော့လက်ဖြောက်ထိလို့ပဲမြင်ရတယ်အဲ့ skill ကမတူပါဘူးဆရာ experience ပြောမှာဆို training လုပ်တဲ့လူက 99% ရှုံးပါတယ်ရှုံးပါတယ်ဘာကြောင့်လဲဆိုတော့သူ investing background မရှိဘူး fundamental ပဲမသိရတဲ့ကြောင့်အဲ့ investing background ရှိရလို့ဆိုပို့ပြီးတော့တော်ပါတယ်အဲ့ကြောင့်အရင်ဆုံးဆရာ stock investing တင်တော့အရင်ဆုံးဖွင့်တာအဲ့အကြောင်းကြောင့် stock trading ဆိုရင် 99% လူတွေရှုံးဖို့ chance များတယ် investing knowledge မရှိရဆိုပိုရှုံးဖို့ chance များပါတယ်ကံကောင်းခြင်းဆိုတာဘယ်လိုကံကောင်းရလဲကို prepare လုပ်ထားမှာဘူးဒုတာရဲ့ပြည့်စုံမှာပညာရဲ့ပြည့်စုံမှာကြိုးစားခြင်းရှိမှာ motivation ရှိမှာopportunity ရဲ့တွေ့မှဆိုရင်အတုံးချနိုင်မှာအဲ့တော့ပတ်စံထောင်ချီမြင်တာလို့တချို့လူတွေဆိုတလားက9500မြင်တာလို့တရက်ထဲ1400မြင်တာလို့6လထဲနဲ့3000မြင်နေတာတော့အများကြီးပဲအမဒီဗီဒီယိုလေးနောက်ဆုံးမှာ student တွေဘာပြောနေလဲဆရာတင်တဲ့ကျောင်းသားတွေဘာပြောနေဆိုတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့စာကြိုးစားတင်မှာဒါဒီဟာကိုပေါ့ပြောင်းသွားနိုင်စဉ်းစားကြည့်တစ်နေ့မှာ7မိနစ်ပဲအချိန်ဖြုံးပြီးတော့360ရရဆိုရင်တစ်နေ့ကိုမိသားစုအတွက်ချိန်ပေးလို့မရဘူးလားအဲ့တော့ကိုဘဝရရန်ပြောင်းလဲသွားတယ်မိသားစုရန်ပြောင်းလဲသွားတယ်relationship ဆိုတာအရေးကြီးရလေဟုတ်တယ်မလားကိုကတစ်ချိန်အလုပ်လုပ်နေပြီးတော့ကိုမိသားစုနဲ့တာသမီနဲ့မိန်းမနဲ့အမျိုးသားနဲ့အချိန်မထုံးနိုင်ဘူးဆိုရင်ဘဝကြီးကနေရအသေးပဲမရှိဘူးဟုတ်တယ်မလားအဲ့တော့ဒါလေးကိုသူစူးစမ်းတင်မယ်ဆိုရင်ချက်ချင်းဖြစ်တာဘောမရွယ်တော့တချို့လူဖြစ်တယ်မှန်တယ်ဒါလူတိုင်းတယောက်တည်းမတူစူးစမ်းတဲ့ပုံမှာမူတည်ရဲ့အခြေခံတဲ့ပုံမူတည်ပညာဘယ်တော့တန်ဖိုးထားရဲဆိုတဲ့ပုံမှာမူတည်ရဲ့အရင်အောင်မြင်တဲ့လူကဘယ်လိုလူမျိုးအများဆိုပညာအရင်တန်ဖိုးထားတယ်အရင်စူးစမ်းတယ်အခက်အခဲတွေ့ရဆိုရင်လက်မလျှော့ဘူးအဲ့လိုလူမျိုးအောင်မြင်တဲ့လူများပါတယ်အဲ့ဒါဆိုရင်စူးစမ်းပါဆိုရင်အစိမ့်ဝင်စားဘယ် investment ဆို risk ရှိပါတယ်ပတ်စံရှုံးနိုင်ပါတယ်ပတ်စံမြတ်100% မရှိပါဘူးဒီဗီဒီယိုက information အနေနဲ့ပါပဲဒီ stock share ဝယ်ရမှာရောင်းရမှာပြောရမှာမဟုတ်ပါဘူးဘယ် stock share မဆိုမဝယ်ခင်ကိုတေချာလေ့လာပြီးတော့မှဝယ်ပါ stock share ဆိုရင်တသိန်းရှိမှစကြမလို့အောင်ဆရာတို့မသိန်းရှိမှစကြမလို့ဆရာသိန်းရှိစရာမဟုတ်အရင်ကတနေ့ကို$10စားခဲ့ရ$10စားပြီးတော့300ရှိရကိစ္စမရှိဘူး1000ရှိရကိစ္စမရှိစဖို့အရေးကြီးစပြီးပုံမှန်လုပ်ပါအဲ့လောက်ဒီတင်းချီချမ်းသာလာပါအိမ်ထဲဝယ်နေတဲ့ stock share မှာ investment လုပ်ပြီးရပတ်စံအိမ်ထဲဝယ်တယ်ဝယ်လုပ်ငန်းထောင်တယ်လုပ်ငန်းထောင်ပြီးတော့အဲ့လိုမျိုးဖြစ်တာပါဘဝရဲ့အရင်ပြောင်းလဲသွားတယ်အဲ့ရောကျောင်းသွားတက်မယ်ဆိုရင်နှစ်နဲ့ဆက်သွားတက်မယ်ဆိုရင်ပတ်စံရတင်းချီကုန်မယ်တစ်နှစ်ကို$4000ပဲจ่ายဟာ$4000จ่ายဆိုရင်4.6$6000ကုန်နေမယ်$6000ကုန်ပြီးတော့အလုပ်လုပ်မယ်ဆိုရင်$3000ရှိနေတယ်$3000ပေးရမှာတစ်နှစ်ကို$3000အဲ့$3000ပဲပတ်စံမရဘူးအဲ့တော့ပြောရမှာဆိုရင်
တစ်နှစ်ကိုကျောင်းသားတက်မှာဆိုရင်9000ပေးရတာ9000 4နှစ်ဆိုရင်2,800 2,800ကိုကပတ်ဆက်ကုန်မယ်ဒီ stock share တင်တန်းဆိုကြိုက်တဲ့ချိန်ကြီးကြည့်လို့ရတယ်ဈေးနှုန်းကအရင်တက်တာလုပ်ပေးထားတယ်အားရပညာစူးစမ်းခြင်းလူတွေပဲလာပါစိတ်ဝင်စားဆိုရင် register လုပ်ရပါတယ်တော့ online မှာ register လုပ်လာပါလုပ်ပြီးသွားရင်ချက်ချင်းကြည့်လို့ရတယ် online video lesson မှာချက်ချင်းကြည့်လို့ရတယ်ပြီးမြန်မာကိုပြောထားပါတယ်ရွှေနဲ့ငွေနဲ့ဘယ်လိုဝယ်မလဲဆိုတော့ပြောထားတယ်ပြီးအမြတ်တွေတော့အစိုးရကပေးစရာမလိုပဲအခုအဲ့တော့ဘယ်လိုတင်ထားမလဲဆိုတော့ပြောထားပါတယ်တကယ်စူးစမ်းခြင်းမျိုးတကယ်ပညာတမိုးထားတဲ့လူတွေမှာလက်မလျှော့တဲ့လူတွေမှာလာပါ so thank you so much I will see you in the next video မင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်နေဆရာကြီးဆရာကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေးနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်လीနော်ဆရာ Okay bye bye